စမတ်ဖုန်းထုတ်လုပ်တဲ့ကုမ္ပဏီတွေကခုနောက်ပိုင်း IoT product တွေပါအများကြီးတွဲပြီးထုတ်လာတယ်။ IoT product ဆိုတာကကျွန်တော်တို့ဒီ smart watch တွေ smart earbuds တွေနောက်ပြီးဒီ smart sunglasses တွေစတဲ့ဖြစ်ပေါ့နော်။အဲ့လိုမျိုးထုတ်ပြီးတော့တို့ရဲ့ ecosystem ကိုပိုကြီးအောင်လုပ်လာကြတယ်။တခုရှိတာကအဲ့လိုမျိုး ecosystem product တွေ IoT product တွေထုတ်တဲ့အခါမှာအဲ့လိုမျိုး product တွေကဥပမာပြးနှကြက်ဆိုရင်ကျွန်တော်တို့နားမတတားအချိန်မှာတစ်ချင်နှောင်းတဲ့အခါမှာတို့ရဲ့ဒီလုံဆောင်တိုင်းဆိုရင်အတန်ထွက်ကအရန်ကောင်းနေပို့လို့တလို့နားမတတားအချိန်မှာလည်း fashion ချဖို့လို့တယ်။ နောက <im> ်ပြီးတော့ဒီလိုမျိုးຫນ້າຫີຕະຫຼုံးဆိုရင်လည်းດາປོ་ပြီးတော့ອະເຍជីເດບໍນະເຈົ້າເປົ້ມແມະຫນ້າຫີជីເດຫາမျိုးອພິນໂກຕຸມາຟုန်းບິョດາໃຫ້ notification ຜັດດາໃຫ້ອະກົງລົເດອັນຫາຍນີ້ຫນ້າມາອະຕົງແຕບໂລໂຕຕະຜັກຄະແລມມາປັດຖ້າອະໄຈມາແລ້ວ fashion ຈາບູໂຕເຊົ້າເຈົ້າດີນີ້ປ່ຽບປຽບໄປມາໂກຍາຍ daily routine ຕະຄຸມາດີລົມໂລແລມມາປັດຖ້າອະໄຈມາ fashion ແລ້ວຈາແລ້ວຫນ້າພືໍອະຕົງແລ້ແຕເຮວເວ Huawei ရဲ့ Watch GT4 series မှာကျွန်တော်မြန်မာနိုင်ငံကို၃မျိုးတွင်လာတယ်။ပထမတစ်ခုက 46mm ပေါ့เนาะ 46mm မှာ၃ခုရှိတယ်။အဲဒီကျွန်တော်လက်မှာပတ်ထားတဲ့ဒီ brown ရယ်နောက်ပြီးတော့ green ရယ်နောက်ပြီးတော့ black ရယ်ဆိုပြီးတော့၃မျိုးလာတယ်။နောက်တစ်ခုကတော့ main case ရဲ့အတော့သူထုတ်ထားတာ 41mm သူကတော့ white မျိုးပဲလာတယ်။နောက်တစ်ခုကတော့ဒီတဲမှာสีအကြီးဆုံးသူက stainless steel နဲ့ အဲ့သူရဲ့ဈေးနှုန်းက6399000တော်သူက gray color ပဲနည်းနည်းရောက်တယ်ဒီ 46mm လေးက6339000 41mm လေး6339000နဲ့သူရောင်းချပြင်မယ်လို့သိရ아요 အဲ့တော့ကျွန်တော်ဒီ Huawei Watch GT4 ကိုဘာနဲ့တွဲသွင်းလို့ရလဲဆိုတော့သူက iOS နဲ့ Android နဲ့တွဲသွင်းလို့ရတယ် iOS version ဆိုရင်13.0အထက်ရှိဖို့အနေအဆင်ရှိဖို့လိုမယ်ပေါ့နော်နောက်ပြီးတော့ကျွန်တော် Android version ဆိုရင်8.0အနေအဆင်ရှိဖို့လိုမယ်နောက်ပြီးတော့ဒီနာရီနဲ့တွဲသွင်းဖို့အတွက်ကျွန်တော် application တစ်ခုလိုရဲအဲ့ဒီ application ကို download ဆွဲဖို့အတွက်သူကဒီဘူးမှာ QR code လေးတစ်ခုထည့်ပေးထားတယ်အဲ့ဒီ QR code ကနေတစ်ဆင့်ဒီ Huawei Health app တစ်ခုကိုကျွန်တော်တို့ Huawei app ကိုပ so, ေါ့နော်။တွားပြီးတော့ download ဆွဲပြီးတော့ဒီ나 ईन နဲ့ချိတ်ပြီးတော့တုံးလို့ရတယ်။ဆိုတော့ဒီ Huawei app ကပုံစံ user interface အနေထားဘယ်လိုရှိလဲဆိုတော့ကျွန်တော်ပုံမှန်မြင်နေကြ MOD product တွေနဲ့တွဲသုံးတဲ့ app တွေလိုပဲ။ဒီ app ထဲမှာလည်းဒါကျွန်တော်တို့ဒီ나 ईन နဲ့ပတ်သက်တဲ့ battery life တွေကြည့်လို့ရမှာ watch face တွေ အပြောင်းအနာတွေအစ်တဒေါင်းလုဆွဲရရေလို့လို स स ့ရမယ်။နောက်ပြီးတော့ကျွန်တော်ကျမ်းမာရေးနဲ့ပတ်သက်တဲ့ data record တွေကြီးလို့ရမယ်။နောက်ပြီးတော့ကျွန်တော်ဖုန်းရဲ့ဒီ notification နဲ့ပတ်သက်ပြီးဖွင့်ထားခြင်းတာပိတ်ထားခြင်းတာစသဖြင့်ပေါ့နော်။ customize လုပ်လို့ရမယ်။အဲ့ဒါတွေအပြင်ဟို Huawei Health app ထဲမှာဆိုရင်ဒီကျွန်တော်ကျမ်းမာရေးနဲ့ပတ်သက်တဲ့ workout exercise တွေပါကျွန်တော်ဝင်ပြီးတော့ကြီးလို့ရတယ်။နောက်ပြီးတော့ဒီ smartwatch ကို update လုပ်တာပေါ့နော်။ software update လုပ်တာလေ factory reset ခြာရ යි စသဖြင့်ပေါ့နော်။ဒီ app ထဲမှာတော်တော်များများကျွန်တော်အတုံးတုံးလို့ကြတယ်။ ဆိုတော့ကျွန်တော်တို့ dina ui ကိုသုံးမယ်ဆိုရင်ဒီ Huawei Hub နဲ့ကိုတွဲကိုသုံးစေချင်တာ။ဒါကြောင့်လဲဆိုတော့ဟို dina ui ကိုအဲ့ app နဲ့ပေါင်းပြီးသုံးလိုက်မယ်ဆိုရင်ကျွန်တော်လုံးဆောင်နိုင်စွမ်းတွေကအများကြီးပိုပြီးတော့အသုံးချနိုင်စွမ်းတွေပိုထွက်လာတယ်။အရင်ဆုံး Huawei ရဲ့ဒီ Watch ကို fashion bag ကိုအသားပေးမယ်ဆိုတော့သူ့နာရီရဲ့ဒီဇိုင်းပိုင်းအောင်စာပြပေါ်လိုက်ရအောင်။သူ့ရဲ့နာရီကအကျွန်တော်အရင်တော့နာရီပဲပေါ့နော် classic ဖြစ်တဲ့နာရီေနောက်ပြီးတော့ဟို high end watch uh, တွေ smell ဟို luxury ဖြစ်တဲ့ watch ဒီအဲ့ဒီမှာတွေ့ရတဲ့ဓာိုင်ခွဲပုံစံအော်တိုဂွန်နဲ့ဒီဇိုင်းကိုတုံးပေးထားတယ်။ပုံမှန်အားဖြင့်ကျွန်တော်ကนาฬิกဓာိုင်ခွဲဆိုရင်အဝိုင်းကိုမကြိုက်ဘူး။ဒါဒီအော်တိုဂွန်နဲ့ဒီဇိုင်းကိုကြိုက်တယ်လေးထောင့်ဆန်တဲ့ဒီဇိုင်းကိုကြိုက်တယ်ဆိုတော့ဒါကျွန်တော်အကြိုက်နဲ့တော့တော်တော်လေးကွက်တိသွားဖြစ်တယ်လို့ပြောရမှာပဲ။အဲတက္ခူတော့ရှိရယ်သူ့ရဲ့ display bezel ကြီးကနည်းနည်းလေးထူတယ်။ဒါပေမဲ့အဲ့ဒီ display bezel တွေကိုသူကဒီတိုင်းမထားဘဲနဲ့အဲ့ဒီပုံမှန်นาฬิก minute တွေကိုသူထည့်ပေးလိုက်တာကသူ့ရဲ့นาฬิกဒီဇိုင်းကိုပိုပြီးတော့ classic ဖြစ်သွားစေတယ်။ဒါပေမဲ့ကံကောင်းတာကဒီ display ရဲ့46 mm မှာ display size ကတော်တော်လေးကြီးရ哦ဆိုတော့ display size ကြီးထားရတဲ့အတွက်ဘယ်ဆက်ကြီးတာကအရင်ကြီးမသိတာတော့ဘူးအဲအကယ်၍ display size သေးသွားမှဆိုရင်ဒီလောက်ဘယ်ဆက်သာရှိနေမယ်ဆိုတော့ဒါတော်တော်လေးပြုံဆိုးမှသိကြတယ်ပြီးတော့ button တွေအနေနဲ့ဆိုရင်ဒီအပေါ်ဘက်မှာ dial button တစ်ခုပါလာမယ်အောက်ဘက်မှာကျွန်တော်ရိုးရိုး button တစ်ခုပါလာမယ် dial button တွေဒီ app တွေပါ냐ဝင်တာကိုလို့လို့ရမယ်ဒီရိုးရိုး button back အနေနဲ့လဲတွန်းလို့ရတယ်တော့ကျွန်တော် workout ထဲကို direct သွားရဲ assign တစ်ခုအနေနဲ့လဲချထားလို့ရတယ်ဆိုတော့သူ့ရဲ့ ban တွေပေါ့နော်ဒီ choose ရဲ့အနေနဲ့ကျွန်တော် ကျွန်တော်အပြအပုပ်ဝင်လေးလေးပြောရမယ်ဆိုရင် product လောက်ရှင်အများကြီးတွားဖို့ကြည့်အဲ့ဒီ product လောက်ရှင်မှာဒါပထမအုံးဆုံးကျွန်တော်ပစ္စည်းတစ်ခုကို pre order တင်ပြတာက ဒီ watch တတီ4ပဲကျွန်တော်ဝယ်လိုက်တယ်ပေါ့เนาะဝယ်လိုက်တယ်ဆိုတော့ဒီ leather version တော့မဟုတ်ဘူးဒီ brown color တော့မဟုတ်ကျွန်တော် green color ကိုဝယ်လိုက်တာသူ့ရဲ့ green color ရဲ့ band ကတော်တော်ယူကို comfort ဖြစ်တယ်လက်မှာပတ်ထားတဲ့အချိန်မှာတတ်တော့တတပိုပြီးရဖြစ်တယ်ဆိုတော့ခံစားချက်လာပိုရတယ်ဒီ brown color ကြတော့သူ vegan leather ပေါ့เนาะ vegan leather online leather ဘက်ကိုပိုရောက်တယ်အဲ့တော့နည်းနည်းကိုလက်မှာပတ်ထားတဲ့အချိန်လူကြီးနည်းနည်းဆင်တယ်လို့ကျွန်တော်တော့ခံစားရတယ်ပေါ့เนาะဒါပေမဲ့တခုမိုက်တာကဟို ဒီဟာလမ်းမှာပတ်ထားတဲ့အချိန်မှာကျွန်တော်လက်ကဒီ leather အကြီးကြီးပိတ်နေပြီးတော့အသားနဲ့ထိနေတဲ့အချိန်မှာအ යන් ပြူနေတာမျိုးတွေနောက်ပြေလေဝင်လေထွက်မကောင်းတဲ့ quality မကောင်းတဲ့ leather band မျိုးကိုလမ်းမှာပတ်ထားတဲ့အချိန်မှာယာရဲဆိုတော့စံစားချက်မျိုးတွေလုံးဝမရတာတော့သိကြတယ်နောက်တစ်ခုကဒီ watch ရဲ့အလေးချိန်က 48g ပဲရှိတယ်ဆိုတော့ဒါ 46mm အတွက်ကိုပြောရပါတော့ဟို 41mm တော့ကျွန်တော်မမှတ်မိတော့ဘူးနည်းနည်းဒီထက်ပိုကျော်တယ်ဆိုတော့ตัว 48g ဆိုတာကဒီ band မှာအပါပါဘောနော်ဆိုတော့ ကျွန်တော်ပြောကြည့်နေတာပြ Smartwatch တလုံးဆိုတာကလက်မှာကျွန်တော်တနေကုန်ပတ်ထားရမှာအဲ့လိုမျိုးတနေကုန်ပတ်ထားရတဲ့ပစ္စည်းတစ်ခုဟာဒီ way လောက်ကအတော်ပဲ။ဘာကြောင့်လဲဆိုတော့ကျွန်တော်ဒါကိုပတ်နေရတပတ်ကျော်လောက်တော့ရှိသွားပြီ။အဲ့လိုပတ်နေရတဲ့အချိန်အတွင်းမှာကျွန်တော်လက်မှာတနေကုန်တင်ထားရတယ်ဆိုပေမဲ့ဒီစုံတစ်ခုပေါ့နော်ဝင်းဒိုးဝင်ဖို့တစ်ခုဟိုတင်ထားရလို့တော့မကန်စားအောင်။အဲ့ဒီအချက်ကကျွန်တော်တော်တော်လေး impressive ဖြစ်စေတယ်။ ပြီးတော့ဒီ Huawei Watch GT 4က Huawei ကတို့ fashion band ဝင်အသားပေးထားတဲ့နိုင်ဒီလုံးပြီးပြီးတို့ watch face အစ်စ်တွေကိုဆက်နေမျိုး ठी ထဲပေးလာရပေါ့เนาะဆိုတော့ဒီ watch face အစ်စ်ဆက်နေမျိုးမှာကျွန်တော်ဒီတဲ့အတိုင်းွက်တွေကိုတစ်ခုချင်းစီပြောင်းလို့ရတဲ့အကြောင်းဒီပညာစက်ကြိုက် customize လုပ်လို့ရအောင်လုပ်ပေးထားတယ်။ဒါမှမဟုတ်ကအားမရဘူးဆိုရင်သူ့ရဲ့ဒီ watch face store ထဲမှာ watch face တွေထပ်ပြီးတော့ download ရတယ်။ download ဆွဲလို့ရတယ်။ဒါပေမဲ့ไอ้ watch face store ထဲမှာ တထောင်းကျော်တော့သိရလို့သူတို့ပြောထားရပါတော့ကျွန်တော်အကောင်လုံးမကြည့်ဖြစ်ဘူးဒါပေမဲ့အဲ့တထောင်းကျော်လုံးအကောင်လုံးကပိတ်တယ်ဟိပဲကျွန်တော်ဂုံစစ်မှု့လိုက်ရှာတခုမှတော့မတွေ့ဘူးပေါ့နော်ပြီးတော့တခုလိုက်တာကကျွန်တော်တို့ဝှထားတဲ့ fashion နဲ့လိုက်ပြီးတော့ဒီ web page design ကိုပြောင်းလို့ရအောင်သူ application အနေနဲ့ design ချိတ်ပြီးတော့လုပ်လို့ရအောင်လည်းလုပ်ပေးထားတယ်။အဲ့အလေးကတော်တော်သဘောကျဖို့ကောင်းတယ် So overall design ဘက်မှာကျွန်တော်အမြင်ပြမယ်ဆိုရင်ဒီ Huawei web GT4 က fashion back ကိုအသားပေးထားတယ်လို့တကယ်ကျွန်တော်လက်မှာပတ်ထားတဲ့အချိန်မှာ comfort ဖြစ်တဲ့ဘက်ကိုလည်းခံစားချက်နှစ်ခုတစ်ပိုင်းနဲ့သူပြဆွေးနိုင်တယ်လို့တော့ပြောရမှာ အဲ့တော့ကျွန်တော်ဒီပလေးပဲလိုက်လိုက်အောင်သူ့ရဲ့ display ကနည်းနည်း size ကြီးရယ်ဆိုတဲ့အထင်မှာပါတယ်။ဒါပေမဲ့ကိုယ်တိုင်ကလည်းကျွန်တော်ဒီ night လုံးလုံးလမ်းမှာပတ်ထားအချိန်မှနိုင်ကြီးဖို့ဆိုတာတဲ့ခုနကပြောသလိုမျိုးဒီ notification ဖတ်တာဗာညာလည်းလှုပ်တယ်ဆိုတော့ဒီလောက် size ကြီးတာကျွန်တော်တောင်ဆင်ပြေတယ်။သူ့ရဲ့ display size က1.43 inch resolution အနေနဲ့ဆိုရင်466 * 466 pixel တိရှိနေပြီ။နောက် PPI အနေနဲ့ဆိုရင်ဒါ326 PPI တိရှိနေပြီ။နောက်ပြီးတော့ AMOLED display always on display လ so, ဲသူတုံးလို့ရသွားပြီဗောနော်ဆိုတော့ဒါကြီးကလည်းတော်တော်လေးအဆင်ပြေတယ်ဒါပေမဲ့များတော့ပြတ်တော့ကျွန်တော် always on display ကိုပိတ်ပြီးတော့သုံးတာများပါတယ်ဆိုတော့ personally သူ့ရဲ့ display တိုင်းမှာကျွန်တော်အနေနဲ့ဘာမှအမြင်များဆဆပြောစရာမရှိသလိုကျွန်တော်ကတော့သဘောကျတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီနေရောင်အောက်မှာဗောနော်အောက်တိုးမှာဒီဘိုင်းအတွင်းထွက်ဖြစ်တာများရဲ့ထွက်ဖြစ်တဲ့အချိန်တိုင်းမှာဒီ night mode ကြီးလိုက်တိုင်းမှာသူ့ရဲ့ဒီ display brightness ကလည်းကျွန်တော်အတွက်အဆင်ပြေရယ်ဆိုတော့သူ့ရဲ့ display brightness ပဲတတ်ပြီးကျွန်တော်ဘာမှမြင်များဆဆပြောလို့နေစရာတော့မရှိဘူး ဆိုဒီနိုင်ရပြန်တုံးလို့ရလဲဆိုတော့ပုံမှန်တိုင်းကျွန်တော်တို့ဒါဖုန်းအဝင်ထွက်လက်ခံဖြေပြီးတော့ပြောပေးတာတယ်နောက်ပြီးတော့အာ notification ဖတ်တာကြီးတုံးလို့ရမှာပြီးတော့သူကမြန်မာစာကိုလည်း support လုပ်ထားရယ်ဆိုတော့အာကျွန်တော် notification ဖတ်တဲ့နေရာမှာလည်းအဆင်ပြေတယ်ပြီးတော့သူက beam speaker ပါလာရယ်ဆိုတော့ဒီနိုင်မှာပဲကျွန်တော်တို့တချင်နေပါညာနားထောင်လို့လည်းရတယ်ဒါပေမဲ့တိတ်တော့အတုံးမတုံးပြုပ်ဘူးဆိုရင်မယ်ခေါ်တော့ခေါ်တာပေါ့เนาะဆိုတော့ časma hostel lon phit thoe ae dwat tu adika jam mae ba ko atar pay tha yae niya ma tu a nei ne workout de amyo sa a myai yo the pay tha de a a pyin wo jano lo di le chin gan ne patat de cost bound 200 jo jano lo free tu ma app the ma pa lae so di nai yo pat pio ai le chin gan ni like lo ya da le a sin pye de lo do ma lo phit baung now ကျွန်တော်တို့ကျမ်းမာရည်နဲ့ပတ်သက်တဲ့ဒီ data record လို့ဖို့အတွက်ဒီ sleep tracking နဲ့ status တိုင်းတာရည်เนาะပြီးတော့ဒီ SPO2 တိုင်းတာရည်အဲတခြား body temperature တိုင်းတဲ့ဟာလိုမျိုး features တွေလည်းပါလာသေးတယ်နောက်ပြီးတော့ main key တွေနဲ့ပတ်သက်တဲ့ဒီ cycle calendar နဲ့ပတ်သက်တဲ့ features တွေပါလာရဲဆိုတော့ဒါ features တွေကပြည့်ပြည့်စုံစုံပါလာတယ်လို့ပြောလို့ရတယ်။ပြီးတော့ Herring နဲ့ပတ်သက်ပြီးတော့ဒီ upgrade လုပ်ထားရပါတော့ TrueSense 5.5+ ကိုဒီ upgrade လုပ်ထားရဲဆိုတော့ဒီနေရာကြီးကကျွန်တော်တို့ဒီ Herring တိုင်းတိုင်းအနေအမှာအရင်က design တော့အများကြီးပို့ပြီးတော့ပြစ်ချလာတယ် ဆိုတော့ဒီ나이နဲ့ပတ်သက်ပြီးတော့ကျွန်တော်ဗာကျောင်းဝယ်ဖြစ်လိုက်လေဆိုတဲ့ဟာကိုပြောဖို့အချိန်ရောက်လာပြီပေါ့နော်။ဒါကြီးကိုပြောကြည့်လို့ဒီဗီဒီယိုတစ်ပုဒ်လုံးလည်းတည်လိုက်တာတော်တော်လေးရှည်နေပြီ။ဆိုတော့အဓိကအကြောင်းပြချက်ကကျွန်တော်ဟိုအရင်က Apple Watch Series 5ပတ်တယ်ပေါ့နော်။ဒီ나이မတိုင်ခင်။အဲ့ဒီအဲ့ဒီ Apple Watch Series 5မတိုင်ခင်မှာကျွန်တော်ပတ်တာက Watch GT2 Pro ။ဆိုတော့ Watch GT2 Pro ကနေပြော Series 5ကိုပြောင်းလိုက်တဲ့အချိန်မှာကျွန်တော်တို့က ပြန်ပြီးအလိုခြင်းဆုံးအရာတစ်ခုอ่ะဘက်ထရီလိုက်ပဲ။ဒါကြောင့်လေဆိုတော့ကျွန်တော်35မှာနေတိုင်းအသွင်းနေရအောင်။ဒီ WD2 Pro တော့ကျွန်တော်အေးစက်ဘက်လောက်မှတစ်ခါအတွင်းတာဆိုတော့အဲ့ဟာကိုပြန်ပြီးအလိုခြင်းဆုံးပဲ။အဲ့အတွက်ကြောင့်လေကျွန်တော်ဒီ Huawei WD4 ထွက်လာတဲ့အချိန်မှာကျွန်တော်ချက်ချင်းပဲ pre order တင်လိုက်တာလို့ပြောလို့ရတယ်။ဆိုတော့ဒါကျွန်တော်ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့ကိုယ်ပိုင်နဲ့ကိုယ်ဝယ်တာဘောနောအဲ့ຫນာကြီးရစပွန်ဆာလက်တပြားမမရအောင်ဆိုတာလေကိုလည်းတစ်ခါလေးထည့်ပြီးတော့ပြောချင်တာဘောနော။အဲ့တော့ ကျွန်တော်ဒီ Watch GT4 ရဲ့ battery life ကိုဘယ်လိုတွားပြီးတော့ပြောကြလဲဆိုတော့တួតပုံမှန်တိုင်းကျွန်တော်တို့သုံးမယ်ဆိုရင်2 week 14ရက်အထိကြာတယ်ဆိုတော့14ရက်မှတစ်ခါကျွန်တော်အသွင်းရမှာဆိုတာတော်တော်ကြီးကို venience ဖြစ်တယ်ဗောနော်အဲအော်မှာကျွန်တော်ပုံမှန်ထပ်ပို့ပြီးတော့ဒီ night မှာနည်းနည်းသုံးတာပုံများမှာဆိုရင်1 week တပတ်လောက်ကတော့ AC သတ္တရရပဲအဲအော်မှာကျွန်တော် always on display ဖွင့်ပြီးသုံးမယ်ဆိုရင်4 day ဆိုတော့အနည်းဆုံးကျွန်တော် always on display ဖွင့်သုံးမယ်ဆိုရင်တော့မှ၄ရက်လောက်မှတစ်ခါကျွန်တော်အသွင်းရမှာဆိုတဲ့အချက်ကဒီကောက်ကိုကျွန်တော်ဝယ်ဖြစ်သွားတဲ့အချက်ပဲ โอเค சோ ကျွန်တော်ဒီ Huawei Watch GT 4ကကျွန်တော်ဒီတပတ်အတွင်းမှာဆန်းခေရတဲ့ experience အကောင်အောင်အခုဒီဗီဒီယိုမှာပြပြပေးလိုက်တာပေါ့เนาะ။ဒါကြောင့်လည်းဆိုထုံးစံတိုင်းကျွန်တော်ဝယ်ပြီးတော့အသုံးဖြစ်တဲ့ device တွေဆီကျွန်တော် review မလုပ်ဖြစ်တာများတယ်။အဲ့တော့ကြောင့်ဒီ Watch GT 4ကလည်းကျွန်တော် review လာပြချင်မှလာဖြစ်တော့မယ်။ဒါပေမဲ့ကျွန်တော်ဒီတပတ်အတွင်းမှာဆန်းခေရတဲ့ကြုံရတဲ့ experience အကောင်အောင်တော့ဒီလိုပဲလို့ပြောရင်ကျေးဇူးအများကြီးတင်ပါတယ်